သူအဲ့ဒီနေ့ကနောက်ဆုံးမှာဇူလိုင်ဇူလိုင်16ရက်အဲ့ဒါသူသူ့ကိုကြမ်းကြမ်းမှမှာဘက်ကလေးအသက်ရှင်လျက်မတ်တရက်လျက်စကားပြောလျက်တွေ့လဲရတာအဲ့ဒါနောက်ဆုံးမှာဒီချက်စိတ်ထဲမှာသူနေမကောင်းဆိုတာသိပေမဲ့ဒီလောက်ကြီးမြ мян ကြီးဒီလိုကြီးအဲ့လိုမျိုးဖြစ်သွားလိမ့်မယ်လို့မထင်ဘူးမထင်တဲ့အခါကျတော့စိတ်ထဲမှာအဲ့လိုပဲဖုန်းလှမ်းဆက်တယ်ဟဲ့နေမကောင်းဆိုငါလာမယ်နော်အဲ့လိုမျိုးပေါ့အေးရတယ်မလားနဲ့သူအဲ့ချိန်လေးရတယ်ငါနေလို့ကောင်းတယ်မလားနဲ့အဲ့ချိန်မှာသူအတန်နေပါလိပြက်နေပြီဒါမဲ့လည်းသူအေးစေးပဲငါကဘယ်သွားမလို့ငါပြန်လာလို့ရှင်နေနဲ့တွေ့မယ်နော်အေးရတယ်စိတ်ထဲမှာသူ့ကိုဒီလောက်ကြီးမြ мян ကြီးသူမရှိတော့ပဲနဲ့ဖြစ်သွားလိမ့်မယ်လို့မတွေးထားတော့ဒီကျက်ကလေအမှန်တကယ်ဆိုလို့ရှင်အဲ့လောက်ကြီးထိဟိုသူနေမကောင်းခြင်းကိစ္စကိုဟိုမထင်ထားခဲ့ဟွန်းစိတ်ထဲမှာအခုလက်ရှိချိန်ထိအဲ့ဒီအိမ်မှာသူထိုင်နေတုံးမယ်လို့အဲ့လိုမျိုးထင်တုံးဝေထုံးချင်လို့တကယ်လို့ရှိရနော်ဟင်းစိတ်မပူနဲ့True Money ရှိရဲ။ရာခိုင်နှုန်းပိုပေးစရာမလိုနေရာတိုင်းမှာငွေသားရရင်အာမခံနဲ့ True Money နဲ့ငွေလုံးငထုတ်ဖို့အခုပဲ Hello လို့လိုက်ငွေသားရရင်အာမခံနဲ့ True Money ငွေလုံးငထုတ်ဒီချက်နာမည်ကစုစစလို့ခေါ်တယ်။အခုကတော့ဒီ The Royal Music Academy မှာအကြောင်းအုပ်ဖြစ်နေတာဝန်ယူပေးနေတယ်။နောက်စောင်းတီးတယ်ပေါ့။မောင်နှမတွေပဲဒီချက်တော့လေ။မောင်နှမတွေပဲအမှတ်တရတော့ဘယ်လိုပြောရမလဲမသိဘူးရှိတာပေါ့အများကြီးပဲပေါ့သူနဲ့တအိမ်နဲ့အတူတူနေခဲ့တာဟုတ်ဒီချေတော့2000နဲ့2000ပြည့်နှစ်2000တခုနှစ်အလောက်လောက်တော့မှာဆိုတော့အတူတူနေခဲ့ကြတာဆိုတော့တအိမ်နဲ့အတူတူနေအဲ့မတိုင်ခင်ကလေးရပါ69လောက်ခတဲ့ကသူတို့မိသားစုတွေတဲ့ဟုတ်ဒီချေရောက်သွားတာဆိုတော့စပြီးတော့တည်တော့သူရန်ကုန်ကိုရောက်လာကစားအကြီးကငငယ်တော့တော်တော်ပိန်တာဒီဘင်းဒီဟာကြီးတွေလေမေးရိုးကြီးတွေချာကြီးလေမေးစပင်းရရှိရှိနေငငယ်တော့ဆိုညှင်းသို့သို့နဲ့အဲ့လိုမျိုးနေတာဒါပေမဲ့ तू ကဘယ်လိုပြောနူးညံ့တယ်အရင် तू ကလေကျင်နာတတ်တယ်အဲ့လိုမျိုးချစ်တတ်တယ်လို့ပြောမှာပေါ့ तू စပြီးတော့အစမ်းရေးကျင်နေတော့မှရှိသေးတယ်ခဲတံတို့လေးနဲ့ तू ပထမဆုံးရေးတဲ့စာမူဒီချက်ဖတ်တော့ဒီချက်မှတ်မိတာအမှ तू ရေးထားတဲ့အထဲမှာ तू မှ तू ကထွက်သွားတယ် तू ပြန်လာတဲ့ခါကျတော့ तू ကဘာဖြစ်လဲ तू ဆိုတဲ့စကားလုံးတွေများနေကြအဲ့ဒါမှတ်မိတယ်ဟုတ်လို့အကြီးအလဲလို့မှာစာအုပ်ထဲမှာလို့နင့်ဟာလို့ तू တွေကအများကြီးပဲလို့အဲ့ तू တွေကများတယ်ဆို तू အဲ့ဒါ तू လှဲနေအဲ့တော့ तू အဲ့ရပေါ်မှာအဲ့လိုမျိုးကွတ်ပြစ်လေးပေါ်မှာလှဲပြီးတော့ तू ဒီလိုအဲ့လိုမျိုးလက်ကို तू အဲ့လိုခဲတံလာနေ तू ကင်ပြီးတော့ဟုတ်လားတဲ့အေးငါပြင်လိုက်မယ်တဲ့ဆိုတော့အဲ့ဒါပဲဒီချက်မှတ်မိတယ်နောက်ခါကျတော့သူအဲ့ဒီမှာဟိုအာယိုဒင်းကိုကိုကြီးဆိုပြီးတော့သူအဲ့လိုမျိုးရေးစရာတွေရေးတဲ့အချိန်တွေပါတယ်ပေါ့အဲ့ဒီအချိန်တွေတော့ကြာတော့ဒီချက်ကတော့စာစီစာရိုက်လဲလောက်တာ哦သူစာမှုရဲ့စာစီစာရဲ့လောက်တာတော့လောက်ပေးဘူးတယ်သူကလေသူတို့ညီကိုတွေထဲမှာသူကအဲ့လိုမျိုးသူ့ကိုသူကလူမိုက်ပေါ့အဲသူအဲ့လိုမျိုးသူအဲ့လိုမျိုးပြောတယ်ဒါပေမဲ့လူမိုက်ဆိုတာသူကသူအဲ့လိုပဲဒီတိုင်းမဲ့ဟိုတုံးတုံးမှုံမှုံကြီးနေလို့ပါအဲ့လိုမျိုးဟိုလိုမျိုးစိုးတာမိုက်တာမျိုးမဟုတ်ဘူးအကြီးတော့ဆိုတာမျိုးမဖြစ်ခင်တော့ကတော့သူ့ကိုဘယ်သူကမှတလောက်အထိအဲ့လိုမျိုးဖြစ်လာလိမ့်မယ်လို့မထင်ခဲ့ကြအောင်ညီကိုမောင်နှမတွေအကုန်လုံးနဲ့မှာလေဒီလိုမျိုးအဲ့ချိန်မှာဟိုပြောရမယ်ဆိုလို့ရှိရင်ဒီယာမူကမှကြာမှသူအဲ့လိုမျိုးရုပ်လေးပါလေးချောတော့လူတွေကစိတ်ဝင်စားကြတယ်ကြောက်မှအလားမျိုးပေါ့ကိုကြည်ကကြာတော့ရုပ်ကလည်းမချောဘူးမချောဘူးဆိုတော့သူအဲ့ချိန်တော့မချောတာအမှန်တကယ်တော့သူရုပ်ချောတဲ့အထက်မှာပါတယ်နော်သူမနေတတ်ဘူးအဲ့လိုမျိုးတကယ်ကိုအဲ့လိုမျိုးရိုးရိုးကြီးနဲ့ဆိုတော့သူမသိလို့ရှိလို့ရှိရင်သူ့ကိုရနောက်လိုက်ကြည့်လို့ပါကိုဆန်းရနောက်လိုက်ကြည့်လို့ပဲဒါမဲ့မထင်မှတ်ပဲနဲ့သူစာရေးတဲ့အခါမှာအဲ့လိုမျိုးအင်တန်မှအဲ့လိုမျိုးသူရဟာတညာတော်တော်အဲ့လိုမျိုးဟိုကွမြူပြီးတော့ရေးတာမျိုးတွေပါတကယ်တော့ तू ရေးခဲ့တဲ့စာအုပ်တွေအကုန်လုံးကဒီချေတို့မိသားစုကြားထဲမှာဗဇက်ကနေပြီးတော့ပြောထားပြီးသားအကုန်လုံးဒီချေတို့တွေတီးပြီးသားဖို့ဖို့ညံ့ညက်ကြေးပြီးသားအကြောင်းရတယ်အများကြီးပါတယ်ကြောက်တဲ့မုံတွေမိုးထားတဲ့အိမ်တို့ပါတို့ပေါ့အထူးသဖြင့်ပြောမယ်ဆိုလို့ရှိရင်ပေါ့အဲ့ဒါမျိုးတွေပေါ့ဆိုတော့ဟို तू ဒီလောက်ထိဖြစ်လိမ့်မယ်ဒီလောက်ထိအောင်မြင်လိမ့်မယ်အဲ့လိုမျိုးလူတကား तू ကိုဒီလောက်ထိချစ်ကြလိမ့်မယ်လို့အဲ့ချိန်တုန်းကဒီချေတို့တွေဘယ်သူမှမထင်ခဲ့ကြตัวอ่ะဘယ်လိုလဲဆိုတော့ तू อ่ะဟို तू ချစ်တာကိုတိတ်ထုတ်မပြတတ်ဘူး तू อ่ะလေ तू တိတိတတမပြောတတ်အောင်ဟုတ်တယ်ဒီချဲ့ကိုတော့ तू ညမာလေးလို့ခေါ်တာမှတ်မှတ်ရရ तू တသက်လုံးမှာမှာနှစ်ခါလာပဲခေါ်ဘူးလေအဲ့လိုမျိုး तू တူမိုက်နေတဲ့စကားပြန် तू ဟက်ကောက်မှာ तू อ่ะလေဟက်ကောက်မှာအကောက်မှာအမှန်တကယ်တော့ဟက်ကောက်မှာလို့ခေါ်တာရိုင်းတာမျိုးမဟုတ်ဘူးသူတို့နယ်ဘက်မှာသူတို့မော်လမြိုင်ဘက်မှာကွန်ကရစ်ဘက်မှာအဲ့လိုမျိုးပဲတုံးကြတာအဲ့လိုမျိုးဒီချဲ့ကကြကြကားကားတော့တော်တော်နားခါတာလေ
ဒါမှတည်းလေးမျိုးကစာရေးလို့ရှိလို့ရှင်အာဘာဘလို့ဘာဘလို့ပေါ့။အော်သူစိတ်ထဲမှာဒီလူတယောက်ရဲ့ image ကဒီလိုရှိခဲ့ပါလားပေါ့။အဲ့လိုမျိုးတော့ပြန်ပြီးတော့အမှတ်ရစရာဖြစ်တာပေါ့။နောက်ဒီချေ sound tv live လင်းတော့မီးတွေပြက်ဘာတွေပြက်အိမ်မှာဒုက္ခတွေရောက်အဲ့လိုမျိုးဆိုရင် तू ကသူ့ CEO လားသူ့ရဲ့ audio gun ဒီချေကိုပေးထားတာ။အဲ့ audio gun မှာလာတီး။အဲ့ပြီးလို့ရှင်နေဟိုလိုတီးပါလား။ဟာဟိုတချင်းကဟိုလိုလေးလုပ်ပါလား။ तू ဒီချေကိုတခါအကြံပေးဦးလေ။ဥပမာပေါ့ဒီချေဘောလဲတချင်းပေါ့။ခုနတည်းပြီးတော့တေးတက်ပေါ့။ဥပမာပေါ့ဒီမှန်ဆိုရင်ဒေတာတင်ဒေတာကိုအစင်လိုက်ဒီပြီးလို့ရှင်ဒီဒေတာရဲ့တမိုင်းကြောင်းဟာအဲ့ဒါတွေနည်းလေးလာလေးလာပြီးတော့ category အနည်းနဲ့တော့ဒီချက်ကိုလောက်ခိုင်းတာမျိုးပေါ့အကြံဉာဏ်လဲသူအဲ့လိုမျိုးပေးတယ်ဟာပြီးလို့ရှင်ဟိုသူပါဇက်ကသာသူထုတ်မပြောဘူးမဲ့သူဒီချက်ကိုတော်တော်သူတန်ရောစင်ရှိတယ်သူသူညီမတယောက်လို့ပေါ့အဲ့လိုဒီချက်တစ်ခုခုအဲ့လိုမျိုးပေါ့ပစ္စည်းပစ္စည်းဝယ်ပြီးဆိုရင်နင်ဘာလို့အဲ့ဒါဝယ်တာလဲအိမ်ဝယ်လေးလည်းညာဘာလို့မှလဲဒါကြီးရပါဘလို့အဲဒီချေကားဒီပါတွေဝယ်ပြီးပါညာဆိုသူကြွားတာဒီချေအဲ့လိုမျိုးလေညာလာကြည့်လို့အကြည့်လို့ငတ်ကားပါညာဆိုဟာမိုက်တယ်နင့်ကရဲ့မိုက်တယ်တော့သူအဲ့လိုမျိုးသူ့မှာလေအရန်ချစ်ဖို့ကောင်းတာအပြိုင်တက်ဆိုင်တက်တဲ့စိတ်မရှိဘူးလူတစ်ဖက်သားကိုမနာလိုတတ်တဲ့စိတ်မရှိဘူးလူတစ်ဖက်သားဒုက္ခရောက်အောင်ကြောက်တွန်းမယ်ပေါ့အဲ့လိုမျိုးမရှိဘူးသူကလေသူကဟိုရေဘူးရအဲ့လိုမျိုးပေါ့လွယ်လွယ်ကူကူခြုံပြောလို့ရှိရင်သူစိတ်အရန်ဖြူတယ်လူကြီးသူကလေအဲ့လိုမျိုးသူသူဂီတာတီးတာမြင်ဘူးလားဆက်ဆက်မိတင်တာလေတော့မြင်မှုတဲ့ဘယ်လက်ကြီးနဲ့လေဒီချေရဲဆိုဒီလိုနော်သူကဒီလိုဒီလိုတီးတော့ကျိုးကဒီချေရဲအတွက်တစ်ကျိုးကသူကအပေါ်ဆုံးမှာတမီးမျက်စိရမြင်ကြည့်ကြာဟို6ကျိုးအကြီးရအောင်ဆုံးမှာဆိုတော့ဒီချေရဲကစီကင်လို့ဒီလိုကင်တယ်မလားဆိုတော့သူကဇောက်ထိုးကင်ရသူ့ဂီတာတီးနေရလေတော်တော်ထူးထူးဆန်းဆန်းတော့ဝေထုံချင်လို့တကယ်လို့ရှိရနော်ဟင်စိတ်မပူနဲ့Truman ရှိတယ်။ Jangan no po pay ya ma lo. နေရာတိုင်းမှာမြွေသားရရင်အာမခံတယ်။ Truman နဲ့ငွေလုံးတွေထုတ်ဖို့အခုပဲ hello လုပ်လိုက်။မြွေသားရရင်အာမခံတယ်။ Truman ငွေလုံးတွေထုတ်။ guitar တီးပြီးတော့သချင်းသာရေးတယ်။ကြီးရရမတည့်ဘူး။သူသချင်းဆိုလို့ရှိရင်လေ။အဲ့လိုမျိုး။ဒါပေမဲ့ तू ဖန်တီးတဲ့ guitar တွေကအရန်ချစ်ဖို့ကောင်းတယ်နော်။ तू အဲ့လိုမျိုးအရင်တော့ရေးတဲ့သချင်းတွေလှုပ်တဲ့သချင်းတွေဆိုဒီချက်အများကြီး sound တီးပေးတယ်လေ။သမီးတို့အဲ့အကြီးတော့ production ကိုဝင်ကြည့်ကြည့်လားအကြီးတော့ production မှာသူတို့အဲ့ production ရဲ့ theme song ရှိတယ်ချစ်သူဒီနေ့ตายရပါစေသူတောင်းလာအဲ့ဒီမှာ sound လေးတာဒီချက်ချစ်သူဒီနေ့ตายရပါစေသူတောင်းမယ်ချစ်သူဒီနေ့ကြောရှင်ပါစေသူတောင်းမယ်အားကြာပြီလွန်ခဲ့တဲ့အနည်း20ကျော်လောက်ခရေရ။တင်ငန်းနေတဲ့စိတ်ညာပဲအဲ့တချင်ပဲ။အဲ့ဒါအဲ့ဒီမှာဆိုဒီချက်ဆောင်းတီးထားရတယ်။အဲ့လိုမျိုး။အနုပညာနဲ့ပတ်သက်လို့ရှင်တော့သူပါရမီပါတာပေါ့။ဒါပေမဲ့ဟိုအင်မတန်ဆိုးသွမ်းနေတဲ့လူတယောက်ဘဝနဲ့ကောင်းသွားတဲ့လူတယောက်ဖြစ်ဖို့ဆိုတာလေလူတွေကပြောကြတယ်ပတ်ဝန်းကျင်ပေါ့နော်။ဘာညာဒီချက်တော့လို့မထင်အဲ့လူနဲ့ပဲဆိုင်တာ။ तू ကောင်း तू ကောင်းကျင်တဲ့စိတ်ချင်းကောင်းသွားတာပဲ။ဒီကြရတော့အဲ့လိုပဲတွေ့တယ်။ तू မကောင်းဘူးဆိုတာ तू မကောင်းတာတွေလုပ်တယ်ပေါ့ဆိုတဲ့အချိန်မှာ तू ဒါမကောင်းဘူးလို့သူ့ကို तू လက်ခံသွားတဲ့တနေ့မှာ तू ရက်လိုက်တာပဲလေ။ तू နဲ့အဲ့လိုမျိုးဟိုစကားနောက်ဆုံးပြောတဲ့နေ့ကသမီးလေးမွေးနေ့သမီးလေးမွေးနေ့မှာ तू လာလာတော့အမဒီချက်စိတ်ကအဲ့လိုမျိုးစေ့စော်တာလားမသိပါဘူး။အကြီးအားလုံးငါတို့ဓပုံရိုက်မယ်လာလို့ဆို तू လုံးဝမလာဘူးဘလို့မှဓပုံရဲ့ဖို့ခေါ်လို့မရ။ဒါပေမဲ့ဒီချက်နဲ့တော့အတူတူထိုင်ပြီးတော့ तू စကားပြောတယ်။အဲ့ပြီးတော့သူအပေါ့သွားမယ်တဲ့အင်တာလိုက်ပို့တယ်ဆိုသူကအင်တာလိုက်ပို့မမရရရတာပဲသူအဲ့ဒီနေ့ကနောက်ဆုံးပဲဇူလိုင်16ရက်အဲ့ဒါသူအကြမ်းကြမ်းမှာမှာဘက်ကရီအသက်ရှင်လျက်မတ်တက်ရက်လျက်စကားပြောလျက်တွေ့လဲရတာအဲ့ဒါနောက်ဆုံးပဲဒီချက်စိတ်ထဲမှာသူနေမကောင်းဘူးဆိုတာသိပေမဲ့ဒီလောက်ကြီးမြ мян ကြီးဒီလိုကြီးအဲ့လိုမျိုးဖြစ်သွားလိမ့်မယ်လို့မထင်ဘူးမထင်တဲ့အခါကျတော့စိတ်ထဲမှာအဲ့လိုပဲဖုန်းလှမ်းဆက်တယ်ဟဲ့နေမကောင်းဆိုငါလာမယ်နော်အဲ့လိုမျိုးပေါ့အေးရတယ်မလားနဲ့သူအဲ့အချိန်လေးရတယ်ငါနေလို့ကောင်းတယ်မလားနဲ့အဲ့အချိန်မှာသူအတန်လေးပါလေးပြက်နေပြီဒါမှလည်းသူကအေးဆေးပဲငါကဘယ်သွားမလို့ငါပြန်လာလို့ရှင်နေနဲ့တွေ့မယ်နော်အေးရတယ်စိတ်ထဲမှာသူ့ကိုဒီလောက်ကြီးမြ мян ကြီးသူမရှိတော့ပဲနဲ့ဖြစ်သွားလိမ့်မယ်လို့မတွေးထားတော့ဒီကျက်ကလေအမှန်တကယ်ဆိုလို့ရှင်အဲ့လောက်ကြီးထိဟိုသူနေမကောင်းခြင်းကိစ္စကိုဟိုမထင်ထားခဲ့ဟွန်းစိတ်ထဲမှာအခုချိန်ထိလက်ရှိချိန်ထိအဲ့ဒီအိမ်မှာသူထိုင်နေတုံးပဲလို့အဲ့လိုမျိုးထင်တုံး။ဒီချက်အခုချိန်ထိ तू မရှိသေးဘူးဆိုတာကိုအဲ့လိုမျိုးစိတ်ထဲမှာယူလက်ခံလို့မရသေးဘူးအဲ့လိုဖြစ်နေတာ။အဲ့ဒီအိမ်မှာအဲ့လိုမျိုးပေါ့သမီးလေးကဒီမှာနေတာ哦ဆိုတော့သမီးလေးစီသွားတဲ့အခါပဲဖြစ်ကြည့်လို့ရှင် तू ရုတ်တရက်ပဲအိမ်နောက်ခွေးကနေလို့ပဲလေအရင်လိုပဲဘောင်းမိတို့ယူဝေပြီးတော့ခွင်တို့ဖက်နှက်ကြီးစီးပြီးတော့ထွက်လာပြီးတော့ဟဲ့မိစာဘာလာလောက်တာလဲ
အဲ့နင်တို့ဘယ်သွားမလို့လဲအဲ့လိုမျိုးလာပြီးတော့ထွက်မေးအောင်မလားအဲ့လိုမျိုးထင်တယ်ဆိုတော့သူ့ရဲ့ absent ကိုစိတ်ထဲမှာခံစားလို့မရသေးဘူးသူရှိနေတော့မဲ့လို့ထင်တယ်ကွယ်ဆိုတဲ့အခါကျတော့ဘယ်လိုပြောရမလဲဟိုရင်ထဲမှာအဲ့လိုမျိုးပေါ့ဟိုလှစ်ဟာပြီးတော့နေတယ်တို့ပါတော့အဲ့လိုမျိုးသိမရှိဘူးဒါပေမဲ့ဘယ်ချိန်မှာဟိုထိလဲဆိုတော့အိမ်ထဲဝင်သွားလို့ရှိရင်အိမ်ကောင်းရင်မှသူ့တက်ပုံချိတ်ထားတယ်အဲ့ဒါကိုတော့မြင်လို့မရစိတ်ထဲမှာဘလောက်ထိတောင်သူရှိနေတယ်လို့ခံစားရလဲဆိုတော့အဲ့တပုံချိတ်တာဟဲ့နမိတ်မရှိနမမရှိအဲ့လိုမျိုးဘာလို့သူ့တပုံခိုင်းမှချိတ်လဲအဲ့လိုမျိုးတောင်ဖြစ်တဲ့စိတ်ကလေမမက်ရရဒီချက်သမီးလေးကောင်းပေါင်းတက်ကစားသူကတက်မောင်းပြီးတော့ကားကိုအဲ့လိုမျိုးဘတ်ဆုပ်ပြီးတော့အကွေမှာဘန်ပါကတစ်ပင်နဲ့ညီပြီးဘန်ပါကြီးပြုတ်ထော်သွားပြုတ်ထော်သွားဟဲ့အကြည့်ရဲ့လို့ဒီမှာလို့နင့်တူမလို့ကားကလို့လှုပ်ထွက်လိုက်ပြီလို့ဆိုတော့သူပထမဆုံးဘာမေးလဲတိလားလူဘာဖြစ်သွားလဲတော်ယုံတန်ယုံလူတယောက်ဟာဒီသိမ့်ညာနဲ့ချီတဲ့ပစ္စည်းတစ်ခုပျက်စီးဆုံးရှုံးနေဆိုရင်ငါကဘာဖြစ်သွားလဲဆိုတာမျိုးလူဘာဖြစ်သွားလဲသူ့ပစ္စည်းကပထမဆုံးထွက်တဲ့စကားလူဘာမှမဖြစ်ဘူးလို့အေးလူမဖြစ်ပြီးရောတဲ့ဆိုတော့သူ့ရဲ့မေတ္တာတရားကိုနှိုင်းဆလို့ရအောင်ဒီချက်ဥပမာအနေနဲ့ပြောပြဟိုသူတို့ကလေးတွေထဲမှာကိုအုပ်သားလေးကငငယ်တော့တိတ်ဆိုးတယ်နေချက်တို့ဒီချက်တော့နောက်ပြီးတော့နေဆက်နိုင်တဲ့ငငယ်တော့ဆိုးတယ်ဆိုးတယ်ဆိုတာဂျီတိုက်တာပေါ့နော်အဲ့ဒီကလေးကိုတောင်မှသူရိုက်တာတော့ဘာလို့တခါမှမရှိဘူးအခုအဲ့ကလေးလေးကသူ့ဦးလေးနေမကောင်းတော့ငွေရောလူရောအကုန်လုံးစိုက်ထုတ်ပြီးတော့သူ့ဦးလေးအတွက်ကိုသူအကုန်လုံးလှုပ်ပေးရမြစ်တာတရားကူးလူးနေတယ်ဒီချဲတော့အလိုပဲတွေ့ဒီချဲကသူသိစေချင်တာဒီချဲသူ့ကိုတိတ်ချစ်တယ်ဆိုတာပဲသိစေချင်တာလေဒါမဲ့အဲ့ဒီဟာကလည်းသူသိသွားတာပဲဆိုတော့ဒီချဲမှသူ့ကိုပြောစရာတော့မရှိပါအဲတခုပေါ့အဲ့လိုမျိုးပေါ့ဟိုမဖြစ်နိုင်တဲ့ကိစ္စတွေကိုပြန်ပြောင်းပြီးတော့တွေးမယ်ဆိုလို့ရှင်တော့အခုချိန်တွေသူအသက်ပြန်ရှင်လာလို့ရှင်ညို့ငါတိတ်ကျေးဇူးတင်တာပဲလို့တော့ပြောချင်တယ်